ဒီကြတဲ့ပင်မာရဒီကူတင်မစလုံးဝဲနေထွက်လိုက်တာမကြသေးဘူးကိုပြီးမဖြစ်ခင်မှာထွက်လိုက်တာတင်မစမင်းဝဲရနေလေအဲ့လိုမျိုးမာရဒီကဘောဘူးလောမလဲဟာတာနေရာတွေမာတာမင်းတွေအဲ့လိုလိုတွေအမအနေရာတို့အမေနေရာတို့အဲ့လိုမျိုးဒါပြောဟာတာပိုင်းနေအနည်းပညာလုပ်ငန်းတွေအနည်း20ကျော်လောက်တော့လုပ်ဖြစ်ခဲ့တယ်အနည်း20ကျော်လုပ်ဖြစ်ခဲ့တယ်ပြည့်ပြည့်လုံး ရရတာတော့ကိုရီးယားလက်တက်ကြီးပြီလေအပြင်ကလာတာလာတာလို့အဆင်မပြေဘူးအဆင်မပြေတဲ့ခါကျတော့ရှင်းပြရင်မာကြီးလည်းအနုပညာသမားတယောက်ပဲအော်နားလိုက်တာနားလိုက်တဲ့ခါကျတော့ကဲဘာမှမထူးဘူးနော်ဒီတိုင်းနားမဲ့အတူတူပေါ့ဈေးရောက်မယ်ဆိုပြီးတော့ဒီတို့ထိုးကကိုကကိုလက်ကြိုက်တယ်ကိုလက်ကြိုက်တော့ရောင်းဖြစ်သွားတာအဲ့လိုမျိုး ဘောတော့ဒီရောင်းရတဲ့ခါကျတော့စားကောင်းတယ်ဒီဘယ်ဟာလေးပဲစားကြီးစားကောင်းတဲ့ခါကျတော့ဟိုဘုကမအားလုံးဝါးစားတဲ့စားသုံးသူများတဲ့ခါကျတော့ပျော်တယ်အဲ့ကိုပင်ပန်းကကျိုးနဲ့တာပေါ့ပျော်တယ်အဲအကကြိုင်ကလေးတွေစားတယ်နော်အန်တီနော်အန်တီတို့ကဘာတွေလှူထားလဲမသိဘူးသမီးတို့စွဲနေတယ်တားတို့စွဲနေတယ်ဆိုတယ်အဲငါရိုးရိုးပဲလှူထားတာဒါပေမဲ့အဓိကအဲ့ဒီအရာအလုံးမှာအချစ်တွေပါတယ်ခလေးတော့အ
တရားနဲ့တရားအဲ့လိုမျိုးလေးတွေအဲ့စားနောက်ပြီးအဲ့လိုရောင်းကြတာလေးစားလေးကတော့ဒါကကြောက်ရင်ကြောက်ရင်ဂုံဒရာအောက်ပေါ့နောက်ကလာကြောက်ရင်ဂုံဒရာအောက်ပေါ့နော်အဲဒီမှာရောင်းတာရောင်းတာကတော့နှစ်နှစ်ကျော်သုံးနှစ်လောက်တော့ရှိပြီအဲ့လောက်တော့ရှိပြီမာကြီးစီမာကဒီကြက်ဖင်းစီဘူးနောက်ပြောကြက်အသည်းမြေငဖဲနောက်ကြက်ချီတော့ကြက်ကောင်းလေချောင်းတခွားသီးရုံးမရေသီးပဲပြအသားတို့ကအကျွတ်ကျော်အပြော့ကျော်တူဘူးနောက်ပြီးတော့အရေကုန်အကျွတ်ကျော်ဆိုတာရှိတယ်အရေကုန်ကျွတ်ကျော်တော့တော်တော်ဘယ်တော့ထိုးတယ်မှမရအောင်ပေါ့နော်ဘယ်တော့ထိုးတယ်မှမရအောင်ဒါအေကွန်ကြွကြော်ဒါကြက်ရေကွန်ကြော်လေရွှေလေးပြမုန်းနေနဲ့ကြော်ထားတာဒီမှာတော့ထားတော့ရောင်းရတယ်ဟိုကအကုန်လုံးကကြိုက်ကြတယ်လေအဲ့လိုမျိုးတက်တာက900ဘူးလေးချောင်းပေါ့နော်။အရင်ကတော့တစ်ချောင်းတရာပဲရောင်းတယ်။ဈေးတက်လိုက်တာဆိုလို့မနေ့ကမှတက်လိုက်တာ။ပိုရောင်းရတဲ့ပစ္စည်းကတော့ဒီအသားတို့လူကြိုက်များတယ်။ဒီကြက်အရေကွန်ကြော်ပေါ့နော်။အဲ့ဒါပို့ပြီးတော့ရောင်းများတယ်။နောက်ပြော့ဥဒီကြက်သွေးဆိုရှင်ဒါဒီနေ့မရလို့အကြက်ဥသားစားကြတယ်။ကိုကလည်းတန့်အောင်လုပ်တဲ့ခါကျတော့တက်ကြတယ်လေ။ဘာအနန္တမှမရှိဘူး။ကျွတ်ုံဖြူလို့ဂျင်းလို့နဲ့ပြန်ကြော်တာပြုတ်ပြီးသားကိုလေ။ကိုပါကိုဝဲပြီးကိုပါကိုအိမ်မှာကင်နေသူများကင်ပြီးတော့ငွေဘူး။အကွာကိုဒီအစိမ်းဝယ်တယ်ကိုကအိမ်မှာကင်တယ်ပြီးအဲ့ဒါတန့်နေအောင်ရေဆေးကြည့်တာစကားနဲ့တိုက်ဆေးပေါ့ပြီးရင်ပြုတ်ပြီးလို့ရှိရင်ကျတုံဖြူချင်းနဲ့ထောင်းပြီးတော့ပြန်ကြော်တာစီမွေးတက်ပြီးတော့လေအဲ့တော့ဦးကမှွေးနေရောအိုင်ဒီယာရတာတော့ကိုရီးယားလက်တက်ကြည့်ပြီလေအပြင်ကလားသာသာသာလောက်ကအဆင်မပြေဘူးအဆင်မပြေတဲ့ခါကျတော့ရှင်းပြရင်မာကြီးလည်းအနုပညာသမားတယောက်ပဲအော်နားလိုက်တာနားလိုက်တဲ့ခါကျတော့ကဲဘာမှမထူးဘူးနော်ဒီတိုင်းနားမယ်အတူတူပေါ့ဈေးရောက်မယ်ဆိုပြီးတော့ဒီဒုထိုးကကိုလက်ကြိုက်တယ်ကိုလက်ကြိုက်တော့ရောင်းဖြစ်သွားတာအဲ့လိုမျိုးအော်ဘလို့မျိုးလဲဆိုတော့ကိုကကြိုက်တယ်လေကိုကြိုက်တဲ့ခါကျတော့ကိုအရင်လုပ်ပြီးတော့စားကြည့်တာကိုအရင်လုပ်ကြည့်ပြီးစားကြည့်ဘယ်ရလဲကိုဘလို့လောက်လိုက်ရင်ဘလို့ကောင်းသွားမလဲငါကကြိုက်နေလဲသူများလည်းကြိုက်နေရမယ်ကိုမကြိုက်တဲ့အရာဆိုရင်ဘာမှမထည့်ဘူးမလို့ရအောင်ဘူးကိုကြိုက်နေမှာကိုနှစ်တက်မှာသူများလည်းနှစ်တက်ပဲဆိုပြီးတော့အဓိကတော့စေတနာထားတယ်မောင်လေးစေတနာထားပြီးတော့လို့ရအောင်တယ်အဲ့လိုမျိုးငဖဲဆိုလည်းငဖဲအစ်စ်ကိုရအောင်တယ်ဟိုလိုဒီပြည့်ပေါ့နော်ငါးကြည့်တွေပါတယ်တော့အဲ့လိုမျိုးမဟုတ်ဘူးပေါ့နော်အဲ့လိုမျိုးတွေရအောင်တယ်နောက်ပြီးတော့ဒီကြဲရေကုန်ကြော်ဆိုရှင်ကိုပါကိုကြိုက်တဲ့ခါကျတော့အိမ်မှာကြော်စားတာကြော်စားတဲ့ခါကျတော့စားလို့ကောင်းတယ်စားလို့ကောင်းတဲ့ခါကျတော့အဲ့ဒါကိုပါကသူတို့ကြော်ဖြုတ်သွားတာပေါ့နော်ဟောရောင်းကြည့်မယ်ဆိုရောင်းတဲ့ခါကျတော့စားတဲ့သူကအားကြိုက်ကြတယ်ဒီကြဲရေကုန်ကြော်ကိုလေအကျွတ်ကျော်အကျွတ်ကျော်အကျွတ်ကျော်ဆိုပြီးတော့အဲ့ဒါပါရောင်းရတာလို့
ကြီးဆိုရင်ထိုင်ဆင်းရတာအရေးပြတာလीပေါ့ဒါကတော့ကိုယ်ပိုင်စီးရသူများအပြင်လုံးလုံးလည်းဒီလိုပါပဲပင်ပန်းတာပါပဲဒါလည်းကိုယ့်ရဲ့ကိုယ်ပိုင်စီးဝါးရဆိုတော့ကိုယ်စီးဝါးရဖြစ်တဲ့ခါကျတော့ပိုးပင်ပန်းတယ်ကိုယ်လောဘနဲ့ကိုယ်ပိုးပင်ပန်းတယ်အဲအဲ့တခါကျရင်တော့ကိုမတက်နိုင်လဲဆိုတော့လည်းနားရတာပေါ့အဲ့လိုမျိုးအဲ့လိုကတော့တခါတည်းဆိုတထောင်မှုထထောင်မှုတော့ပိုးတယ်အဲ့ခါကျဘင်းကမတငယ်ချင်းတွေလို့ခေါ်ဘယ်လိုခေါ်မလဲဈေးတက်ချင်းချင်းလေဟာလာမကြီးလားအကိုကြီးလားအကုန်ကျွေးလိုက်တာအဲ့တထောင်မှုထထောင်မှုတော့တော့တခါတည်းကျန်တယ်တနေ့ခါကျအိမ်ကျန်ယူမနေဘူးကိုဒီမှာရှိတယ်ကိုယ့်ရဲ့မိတ်ဆွေတွေပေါ့နော်ကျော်မကြီးလားဆက်လားကကူကြီးလားဆက်လားအကိုလေးလည်းခိုင်စားရတယ်အဲ့လိုမျိုးလုပ်လိုက်တာဒီဇက်တပင်မာယာဒီကူတင်မစနုံးဝဲကနေထွက်လိုက်တာမကြသေးဘူးကိုဗစ်မဖြစ်ခင်မှာထွက်လိုက်တာတင်မစနုံးဝဲကနေလေအဲ့လိုမျိုးမာယာအဓိကပေါ်ဘူးလို့မလဲဟာတာနေရာတွေမာတာမင်းနေအဲအဲ့လိုလိုတွေအမနေရာတို့အမေနေရာတို့အဲ့လိုမျိုးနောက်ပြီးဟာတာဘိုင်းနေနောက်မာအဖေကလည်းဟာတာလူရှင်တော်ဒီကိုဖိုးချင်ရင်ထွက်ရတာမန်ရှိုးလေးသွားလေအဲ့ဒါအဖေအဲအဲ့လိုမျိုးဒါပြီးတော့ဒီလူရှင်တော်ဘိုင်းမှာဆိုရှင်ဒါစုံမိုးကျော်ဖို့ချင်မှာအခုကတော့မထွက်ဟိုထွက်သွားပြီအခုကတော့သူကဟွာဘောလုံးခေါမလဲဒီအပြင်မှာသူလောလောဆယ်တော့သင်္ကန်းစီးနေတယ်အဲအဲ့လိုမျိုးအနောက်တစ်ယောက်ကတော့ဝိုင်းလွယ်ဟာတတိုက်ခွဲရလူရှင်တော်ဝိုင်းလဲဆိုတော့အမောင်လေးအမှုပညာလုပ်ငန်းနဲ့အနည်း20ကျော်လောက်တော့လွဖြစ်ခဲ့တယ်အနည်း20ကျော်လွဖြစ်ခဲ့တယ်မြေပြလုပ်ငန်းနဲ့ခန်းဘောလုံးခေါမခန်းစားတော့ဒါကတော့ပင်မန်းနဲ့ကိုတခါမှမရောင်းခဲ့ဘူးလေရောက်ခဲ့ရောပင်မဲနေဒါပေမဲ့အနည်းပြန်တော့မှာလုခဲ့ကုန်သွားကြတယ်မပင်မဲလို့ဆိုတော့ပင်မဲနေပုံမှာကြတော့စိတ်ပင်မဲနေဒါမှကြလူပင်မဲနေဒါပေမဲ့ဟိုအနည်းပြန်ညာကြတော့စိတ်ပင်မဲနေဆိုပေမဲ့ဝါသနာပါတော့ပျော်တယ်အဲ့လိုမျိုးဝါသနာပါတော့ပျော်တယ်ဟောဘုံမဲ့ကိုယ်စီမှာဘောတော့ဒီရောင်းရတဲ့ခါကြတော့စားကောင်းတယ်ဒီဘယ်ဟာလေးပဲစားကြီးစားကြီးစားကောင်းတဲ့ခါကြတော့ဟိုပုံမှာအဝါရဲစားတဲ့စားသုံးသူများတဲ့ခါကြတော့ပျော်တယ်အဲ့ကိုပင်ပန်းအကျိုးနဲ့တာပေါ့ပျော်တယ်အကကြိုင်ခလေးတားစတာနော်အန်ဒီနော်အန်ဒီဒို့တို့ကဘာတွေလှူထားလဲမသိဘူးသမီးတို့စွဲနေတယ်သားတို့စွဲနေသွားလေအဲငါရိုးရိုးပဲလှူထားတာအဲဒါပေမဲ့အဓိကအဲ့ဒီအရာအလုံးမှာအချစ်တွေပါတယ်အဲ့တော့ခလေးတော်အလိုပြောစပြီးတော့ပျော်ပျော်နဲ့အလိုပြောင်းခဲ့တာပဲစေအဲ့တချို့ခလေးကြတဲ့အဲ့ချစ်တွေဘာမှရှိလဲသိတာတော့ဒီအချင်းကြီးထဲမှာပေါ့အချင်းကြီးရတာရှိတော့အချင်းကြီးထဲမှာပေါ့ပြောင်းနေတယ်အဲ့လိုမျိုးလေးတွေအဲ့စားနောက်ပြီးအလိုရောင်းကြတာအဲ့အိမ်မအိမ်မအချစ်တွေပြင်းနေလှူထားတာအကုန်ရတာရှိအောင်လှူထားတယ်တော့ခက်ခဲတယ်မခက်တာဆိုလို့ဒီတခွားပြီးမခက်ဘူးရုံးပရေဒီမခက်ဘူးကြံနာကတော့အကုန်လုံးနှီးချို့ဖိုးဘောတော့ဒီအချောင်းတွေကိုတရားနဲ့ရဝေအတွက်ကိုအစစ်စစ်အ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 ဲ့လိုလုပ်ရတာအဓိကဒုထောကအချင်းရဲ့အသက်ပဲလေအသက်ပဲကြံတဲ့အရာဘလောက်အရာသာရှိအချင်းရဲ့အရာသာမရှိဘာမှလုံးမရဘူးအဲ့လိုမျိုးအဲ့တော့အချင်းရဲ့အသက်ပဲအချင်းရဲ့စားကြည့်တော့ကောင်းတယ်ဟေ့ဆိုရှင်ကအကုန်လာရတာသူစားကြတယ်အဓိကဒုထောကဘာဒုထောဖြစ်ပြီးအချင်းရဲ့အဓိကပဲအဲ့လိုမျိုးအသူတို့ကြိုက်ကြတယ်ကောင်းတယ်အဲ့လိုမျိုးအာသူတို့ကအနိစီမှာသူတို့အကြိုက်ဆုံးအရာတော့ဒီအရေကုံကြွကြွတော့သူတို့အကြိုက်ဆုံးပဲအာတချို့ကြလည်းအသားသူကိုကြိုက်တယ်သူတို့နှစ်သက်ရနှစ်သက်ကြောင်းပေါ့အဲ့လိုမျိုးလေးတွေကြိုက်ကြတယ်တွန်သွေးရတဲ့အခက်ခဲလေးတွေကတော့ဟိုပေါ့မနေ့အစောကြီးဒိုင်စင်းနေချင်းကြတော့ဒီဒီကြက်ဘဲစီကိုသွားတာလေအကြက်ဘဲစီရောက်ရင်တော့အဲ့ရအဲ့အခက်ခဲဆုံးပဲဘာလို့လဲဆိုတော့ဒီအဲ့ဒီကဒီကြက်ဘဲစီမှသာလို့ဘယ်လိုခေါ်မလဲကြက်ဒီအများကြီးဆိုတော့လေဒီကြက်ရဲ့နှီးနှံ့နေပေါ့နော်အဲ့တော့အနှခေါင်းမနဲ့အဲ့လိုပိတ်ထားပြီးတော့လေအတက်ကိုပါးစပ်နဲ့ရှူပြီးတော့အဲ့လိုဝဲရတာအဲ့ဒါအခက်ခဲဆုံးပဲအဲကျန်တာတရားတော့လောက်ရတာဥထိုင်ထိုးရတာကြာတယ်ဇက်ကြောတွေတက်တယ်အခုတော့ကြီးပေါင်းဖြစ်နေပြီအဲ့လိုမျိုးခုခုကတော့ဘယ်လိုပဲဘယ်လိုခေါ်မလဲဒီလှုပ်လှုပ်တာကတော့ဒီဒုတ်ထိုးကဒီသက်ရောက်သေးပေါ့နော်နိုင်ငံဒီနှစ်ယောက်လည်းနိုင်ငံလှုပ်တာစိတ်ခွန်အားတော့ကိုလုံးနိုင်ရင်ကိုကားမှုလှုပ်တယ်အရသာရှိရလှုပ်တယ်အကုန်လုံးပေါ်မှာပေါ့အဲ့ဒီပေါ်မှာမူတည်ပြီးတော့စားတဲ့သူတွေကတကယ်ကိုပြည့်တက်ပြီးတော့စားတဲ့အတွက်အဲ့ဒီပုံမှာကိုလုံးဝကြိုးနှက်တယ်စိတ်ခွန်အားတွေရတယ်ပေါ့နော်အဲသူစားကြတယ်ဟဲ့ငါတို့ကောင်းကောင်းလုပ်တယ်သူတို့စားကြတယ်ဟဲ့ငါတို့လည်းဘယ်လိုစဉ်းစားနာထားပြီးဘယ်လိုမျိုးလုပ်မယ်ဟဲ့ဆိုတော့အဲ့ဒီလိုခွန်အားလေးတကယ်ရတာဟုတ်တယ်အဲ့ဒါကမြောက်ကလာကြောက်ရွံ့ဂုံသလား
ဒီအောက်တက်တဲ့မှာယထာတန်လန်းဘေးနားလေးတင်ဒီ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 တန်လန်းနားလေးတင်ဒီဝိုင်းသရာခုံးအောက်မှာကြက်ရေကွန်ကြောတို့ဘာတို့ရားတယ်ဆိုင်ဆိုရှင်သိတယ်ကျသားတို့လို့ဆိုင်ဆိုရှင်လေကြက်ရေကွန်အချွတ်ကြောရားတယ်ဆိုကိုသိတယ်ဘယ်လိုခေါ်မလဲဒီပြည်တော်ထိုးကြဒီဘက်မှာရှိကြတယ်သူကြက်ရေကွန်ကြောမရဘူးလေဒီကဒီလိုအရေကွန်အချွတ်ကြောအဲအဲ့ဒါရတယ်သူပညာပြင်လို့လို့ရမယ်ဆိုကိုကတော့ရေရွာဟားပါတယ်ငါလို့ဒီစတဲ့ရထွက်ပြီးတော့ဗောနော်ဒီသရုပ်ဆောင်လိုင်းပဲဗောနော်ဒီရုပ်ရှင်ဗီဒီယိုဗောနော်ဒီသရုပ်ဆောင်လိုင်းပဲတော့ငါကူးမယ်ဆိုပြီးတော့အဲ့လို secret အချိန်မှာအခုလိုမျိုးဗောနော်အစင်မပြေမှုတွေဖြစ်သွားတဲ့ခါကျတော့ဒီဒီကျဲမရေးတွေရောနိုင်ငံရေးတွေရောဖြစ်သွားတဲ့ခါကျတော့အခက်ခဲတွေရှိသွားတယ်လေအဲ့ဒါမှဈေးတွေဖြစ်ရတာပဲအတော်လူတွေအားလုံးကိုဒီကျေးဇူးလက်တင်ပါတယ်ဖခင်ရှိခိုးတိုင်းလည်းကိုယ်စီမှာအပေးတဲ့ခွန်ရသားသမီးတွေကိုလည်းမေတ္တာပို့ပေးပါတယ်အာနာဘီအခုလိုတီဝါပြီဆိုလို့ရှိရင်လည်းဒီရောက်ကလာကြောက်ရင်ဂုဏရာကြီးမှလာပြီးတော့အားပေးပါအောင်လို့တုံးဆောင်ကြပါအောင်လို့ဖိတ်ခေါ်ပါတယ်စားသုံးသူတွေအားလုံးလည်းကျေးဇူးတင်ပါတယ်